အားမင်္ဂလာပါ Sean's Fragrance ဆိုင်ပြောကြိုဆိုပါကျွန်တော်အခု unboxing လုပ်ပြမှာတော့ Rasasi ဆိုတဲ့ house ကထုတ်တဲ့ရေမွေးအသစ်10မျိုးကိုကျွန်တော် unboxing လုပ်ပြသွားမှာဖြစ်ပါတယ်ပထမဆုံးတစ်ခုကကြတော့ Rasasi ဆိုတော့ Rasasi တော့တော်တော်များသိထားတဲ့ hot wax ပေါ့လေ hot wax ကတော့ဒီမှာနာမည်အရှိဆုံးဆိုတော့နောက်ပိုင်းသူကရေမွေးအသစ်တွေအများကြီးထွက်တယ်ဆိုတော့ UAE brand ပေါ့လေဒါရေမွေးအသစ်10မျိုးပေါ့ဒီနေ့တော့ခေါင်းစားရပြဒီကောင်လေးကဆိုတော့ new launch ဒီမှာဒီတော့အများကြီးထွက်ထားသေးတယ်အဲ့ဒါမှာ10မျိုးရတာပေါ့လေကျွန်တော်ဆိုတော့ပထမဆုံးတစ်မျိုးကကြတော့ကျွန်တော်တို့ဒီ Rasasi ရဲ့ Fame ဆိုတဲ့ရေမွေးပြဆိုတော့ plain ပုံစံအရန်ကြီးကိုရိုးရှင်းတယ်ရိုးလေးပဲပေါ့ဒီကောင်100 ml လာတယ်ဝူဒီဖြစ်တယ်ဒီကောင်ဆိုတော့ woody ဖြစ်တယ်ပြင်သူ့ wood ကနည်းနည်းလေးပျော့တယ်ဗျဒါတော့အကြမ်းပဲပြောသွားရမယ်ပေါ့နော်ဘာလို့ဆိုတော့ဖောက်ရမှာအရန်များလို့ဗျဆိုတော့နောက်တစ်ခုကကြတော့ Rasasi ရဲ့ diamond silicea ပေါ့ silicea ကကြတော့ပုံစံကကြ diamond ပုံစံပေါ့လေ diamond silicea ဆိုတော့ရှူကြည့်အောင်ဒီကောင်ဆိုတော့ရေမွေးအသစ်တွေထုတ်တယ်ဆိုတော့လဲစမ်းကြည့်ရမှာပေါ့ဒီကောင် H24 ရဲ့ dupe လားမသိဘူး H24 မှာလုံးဝ light ဖြစ်တဲ့ဘက်သွားတယ် metallic yellow floral လို့ပဲသွားတယ်ဟုတ်တယ် H24 ပုံစံကြီးဆိုတော့နောက်တစ်ခုကကြတော့ Rasasi ရဲ့ wood excess ဆိုတဲ့ရေမွေးပေါ့ဒီကောင် Coca-Cola နဲ့ရရဗျာ opening ပေါ့လေ opening ကတော့ကျွန်တော်ကိုလာတကြားလုံးငယ်ရစားတဲ့ကိုလာတကြားလုံးတေးသေးလေးအဲ့လိုမျိုးပုံစံရတယ်ဒီကောင်ကပင်နေလေး woody ဖြစ်တာပါလေ wood excess တော့ dry down ကြရင်တော့မပြောတော့ဒါပေမဲ့ opening ကကြတော့ cola vibe ရတယ်နောက်တစ်ခုကကြတော့ Rasasi ရဲ့ elite man or the perfume elite manတကူနေတော့တူလို့ပဲ individual နည်းနည်းလေးဝါထားရပုံစံဒီကောင်လဲ floral များတယ်ဗျာ not bad တကူနဲ့တူနေတယ်ဒီကောင်လဲနောက်တစ်ခုကကြတော့ brilliant gold ပေါ့ဒီကောင်ဘယ်ကကျွတ်ကြလာလဲမသိဘူး brilliant Rasasi အော်သူကတမင်သက်ထည့်ပေးထားတယ်တူတယ်ဒီမှာတော့ကတ်ထားစရာအကြောင်းတော့မရှိဘူးဒီကောင်ကသူ့ထည့်ပေးတာပေါ့ရွှေအစစ်မဟုတ်တော့တေးကြတယ် brilliant goldဒီကောင်เนี่ย Rasasi ကြီးလည်းတိတ်တော့ short လို့မရပါဘူးဒီကောင်နေလဲ quality ကောင်းတယ်သူက floral ဆိုလဲ floral ပေါ့လေသူတို့တွားခြင်းတဲ့ပုံစံကိုခံစားမိတယ် floral ပဲဒီကောင်လေ yellow floral ပဲနည်းနည်းလေးတွားတဲ့ပုံစံပြီးနည်းလေး musky ဖြစ်တယ် woody လည်းဖြစ်တယ်ပေါ့နော် woody လည်းများတယ် floral လည်းများတယ်ဆိုတော့ fresh လည်းဖြစ်နေပြန်တယ်ဒီကောင်လေso brilliant gold rose နှင်းစီလည်းပါတယ်ဆိုတော့နှင်းစီနိုင်နဲ့ပါတယ်ဒီကောင်ကကြတော့ကျွန်တော်တို့ classic moment classic တွေဆိုလို့ရှိရင်ချုပ်ထားရကြရင်တိတ်ရှူလို့မတက်ဘူးဝါ kiwi တီးနဲ့ kiwi တီးဖျဲဒီအဲ့လိုမျိုးပေါင်းတာအနက်အရန်အေးလေး
ဆိုတော့နာမည်နဲ့တိတ်ပြီးတော့မလိုက်ဘူးပေါ့ကျွန်တော် classic ဆိုတော့ကျွန်တော်တို့ဟိုလိုမျိုး classic ဖြစ်မဲ့အနက်လို့ထင်တာကျွန်တော်ဒေါ်ချင်ကဘာနာရဲ့ Limperatrice ကိုအဲ့လိုမျိုးနည်းနည်းလေး soft ဖြစ်တဲ့ kiwi သီးကိုနည်းနည်းလေး short ထားတဲ့ version ပို့ပြီးတော့ wearable ဖြစ်တယ် classic moment so yeahနောက်တစ်ခုကကြတော့ brilliant bronze ဒီမှာတွဲထားပဲဒါဆိုစောစောပြုတ်သွားဖြစ်မယ်ဒီကောင်က brilliant bronze ဟိုကောင်ကကြတော့ brilliant gold oriental ဆိုတော့ oriental ဘက်ရောက်သွားပြီဒီကောင်ကဆိုတော့ဥတို့ပြီး leather တို့ပြီးရင်ဒီကောင်က animalic နည်းနည်းလေးဖြစ်တယ်နည်းနည်းလေး oriental ဘက်နည်းနည်းလေးရောက်လာရင်မွေးပေါ့နည်းနည်းလေး masculine ဖြစ်တယ်ပြီးရင် signature ဆန်အရန်ထားပြီးတော့ဆွတ်လို့ကောင်းတယ်ဒီကောင်ကဆိုအနက်လည်းအရန် long lasting ဖြစ်မဲ့ပုံပဲဒီကောင်က Rasasi ရဲ့ brilliant bronze not badနောက်တစ်ခုကကြတော့ Rasasi ရဲ့ style icon နဲ့အတိတ်ထွက်တာရတော့အများကြီးပဲပေါ့အထက်ကအရေးကတော့ဒီကောင်ကအစိမ်းရောင်နည်းနည်းပဲသွားတယ်ဒီလိုကတ်ဆွတ်လိုက်ကောင်စောမှာကတ်ဆွတ်လိုက်အနက်အရန်အေးတယ်ဒီကောင်ကျွန်တော်အခုဖောက်တဲ့ထဲမှာအနက်အရန် clean အရန်ဖြစ်ဆုံး fresh ဖြစ်ဆုံးဆိုရင် style icon အရန် versatile ဖြစ်လိမ့်မယ်ကျွန်တော်အဲ့လိုမြခင်းစိမ့်နဲ့အဲ့လိုမျိုးတိရွက်စိမ့်နဲ့ပြီးရင် lemon verbena အဲ့လိုမျိုးပေါင်းထားတဲ့အရန် clean fresh ဖြစ်တဲ့ရေမွေးပြတော်တော်လေးကို clean ဖြစ်တယ်ကျွန်တော်တို့အရန်ပေါ့ပါတယ်ဆိုဖို့အတွက် style icon Rasasi not bad so နောက်ထပ်တစ်ခုကကြတော့ it's essential Rasasi so ကျွန်တော်တို့ classic moment နဲ့တွားတူတယ်ဗောလေ plain ပုံစံကြတော့ classic moment so classic moment အနံကဒီမှာဆိုတော့ပြောရ kiwi သီးနဲ့ဒီကောင်ကြတော့ဟုတ်တယ်ဒီကောင်လဲ fresh ဖြစ်တဲ့နာမည်အပွင့်လင်းဆုံးပြောရရင် nose က blind ဖြစ်သွားပြီတိတ်အနံ့မရတော့ဆိုတော့ဒီကောင်ကတော့ကျွန်တော်ပြောတော့တိတ်နည်းနည်းလေးအနံ့လည်းပျော့တယ်မှာပါတယ်ဆိုတော့နောက်ဆုံးတစ်ခုကျွန်တော်ဖောက်ပြချင်တာကတော့ Rasasi ရဲ့ victory ဒီကောင်လဲ elite man ရဲ့နဲ့ပုံစံတူတယ်အယောင်ခွဲသွားတယ်ဆိုတော့ victory leather နည်းနည်းလေးဒီမှာဒိဋ္ဌာမိယာကနည်းနည်းပလင်းအမဲတွေဆိုလို့ရှိရင်နည်းနည်းလေး oriental ဘက်နည်းနည်းလေးပို့သွားတယ်နည်းနည်းလေး masculine ဖြစ်တယ် special occasion အတွက်ပို့ပြီးတော့ solo ကောင်းတယ် long lasting ပို့ပြီးတော့ဖြစ်တယ်not bad ဒီကောင်တွေက synthetic အရင်မဖြစ်ဘူးကျွန်တော်အခုဖောက်တဲ့10လုံးက not bad ဆိုတော့ဒါကတော့ကျွန်တော်အခု unboxing လုပ်ပြတာဖြစ်ပါတယ် Rasasi ရဲ့ရေမွေးအသစ်ထွက်တဲ့10မျိုးဆိုပြီးတော့ကျွန်တော်ကိုပုတ်ထားတာဖြစ်ပါတယ်ဆိုတော့ကျေးဇူးတင်ပါတယ်ကျွန်တော်ဒီတစ်ခုချင်းစီတိုင်းကိုတရားသုံးပြီးပြန်ပြီးတော့ပြပြပါအောင်မယ်ကျေးဇူးတင်ပါတယ်